တစ်ဖက်သက်ရန်ဆမှုတွေကိုတံပြန်တိုက်ခိုက်သွားမယ်လို့တရုတ်ကအမေရိကန်ကိုသတိပေးလိုက်ပါတယ်။တရုတ်ပေါ်တစ်ဖက်သက်ရန်ဆမှုတွေဟာပြင်းထန်တဲ့တံပြန်တိုက်ခိုက်မှုနဲ့ကြုံတွေ့ရမယ်လို့တရုတ်ရဲ့ထိပ်သီးစစ်ဘက်အရာရှိတွေကအမေရိကန်ရဲ့အရာရှိတွေကိုပြောကြားခဲ့ပါတယ်။ဒါပေမဲ့နိုင်ငံအနေနဲ့အနေရတွေကိုထိန်းချုပ်ပြီးဆွေးနွေးမှုကိုခိုင်မာအကောင်းဆုံးဖို့လှုံ့ဆော်သင့်တယ်လို့ထပ်လောင်းပြောပါတယ်။ကမ္ဘာစီးပွားရေးအင်အားအကြီးဆုံးနှစ်နိုင်ငံဖြစ်တဲ့အမေရိကန်နဲ့တရုတ်ဟာထိုင်ဝမ်အရေး၊ယူကရိန်းပေါ်ရုရှားရဲ့ကျူးကျော်မှုအပါအဝင်ငြိမ်းပွားဖို့အရေးကိစ္စတွေနဲ့ပတ်သက်ပြီးထိတ်တိုက်တွေ့နေပါတယ်။အာရှပစိဖိတ်ဒေသမှာဩဇာလွှတ်မှုမှုကိုတိုးချဲ့ဖို့လည်းပြန်ဆိုင်လျက်ရှိပါတယ်။ American ပူးတွဲစစ်ဦးစီးချုပ်များအဖွဲ့ဥက္ကဋ္ဌ MacMillan ကတရုတ်ရဲ့ပူးတွဲစစ်ဦးစီးချုပ်ရုံးအကြီးအကဲဗိုလ်ချုပ်ကြီးလီဆူချန်းနဲ့စကားပြောဆိုခဲ့တယ်လို့ဆိုပါတယ်။ဗိုလ်ချုပ်ကြီးမိုင်လင်ဟာပြန်ဆိုင်မှုကိုတာဝန်တည်တည်စီမံခန့်ခွဲဖို့နဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုဆက်လက်ဖွင့်လှစ်ထားဖို့လိုအပ်တဲ့အကြောင်းဆွေးနွေးခဲ့ပါတယ်လို့ MacMillan ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဗိုလ်ချုပ်ကြီးဟာမဟာဗျူဟာမြောက်အန်တီဂျီတွေကိုရှော့ချမှုနဲ့အကြက်တဲဆိုင်ရာဆက်သွယ်မှုတွေကိုပုံမတိုးမီရင်နဲ့ပတ်သက်တဲ့ထိရောက်မှုရှိတဲ့ထိတွေ့ဆက်ဆံမှုမှာပြည်သူ့လွတ်မြောက်ရေးတပ်မတော်ရဲ့အရေးကြီးမှုကိုလေးထားပြောဆိုခဲ့ပါတယ်။ကိုက်တွန်းချက်တွေမှာဒေတာတွေနဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးပြဿနာတွေကိုအရာရောက်တဲ့ဆွေးနွေးမှုတွေပါဝင်ခဲ့တယ်လို့အစည်းအဝေးကမှဖော်ပြပါတယ်။တရုတ်ဘက်ကဗိုလ်ချုပ်ကြီးလီဟာနှစ်နိုင်ငံဆက်တဲ့အကြားထိတ်တဲတွေ့ဆိုပြီးရန်ဆမှုဖြစ်တဲ့ကိုရွေကျက်ရှိရှိဖန်တီးနေမဲ့စာအပြန်အလှန်လေးစားမှုနဲ့ဓမ္မတိုက်ခိုက်ကြမှုကိုထိမ့်သိမ့်သင်ကြောင်းနောက်ထပ်ဆွေးနွေးမှုတွေကိုခိုင်မာအကောင်းဆုံးဖို့လုံဆောင်ပြီးအန်ဒီရီကိုထိန်းချုပ်ဥပောင်းဆွဲမှုကိုမြှင့်တင်သင်ကြောင်းပြောကြားခဲ့တယ်လို့တရုတ်ဘက်ကလည်းဆိုပါတယ်တရုတ်အနေနဲ့မိမိရဲ့အဓိကအကျိုးစီးပွားနဲ့ဆက်နွယ်တဲ့အရေးကိစ္စတွေမှာညှိနှိုင်းတာဒါမှမဟုတ်အလျှော်ပေးတာပြုလုပ်မှာမဟုတ်ဘူးလို့တရုတ်ကထပ်လောင်းပြောပါတယ်တကယ်လို့တရုတ်ကတစ်ဖက်သက်ရင်ဆိုင်မယ်ဆိုရင်တရုတ်ပြည်သူတွေရဲ့ပြင်းထန်တဲ့တိုင်တိုက်ခိုက်မှုကိုမလွဲမသွေရင်ဆိုင်ရမယ်လို့ဗိုလ်ချုပ်ကြီးလီကပြောပါတယ်။ဒါပြင်အမေရိကန်အနေနဲ့ထိုင်ဝမ်နဲ့စစ်ပတ်ဆိုင်ရာဆက်ဆံရေးကိုရပ်တန့်ဖို့လည်းတရုတ်အမေရိကန်ဆက်ဆံရေးထိခိုက်မှုတွေကိုရှောင်လွှဲပြီးထိုင်ဝမ်ရေလက်ကြားတည်ငြိမ်မှုရှိစေဖို့လှုံ့ဆော်ရမယ်လို့တိုက်တွန်းခဲ့ပါတယ်။တရုတ်စစ်တပ်အနေနဲ့မိမိရဲ့အချုပ်အခြာနဲ့နယ်နိမိတ်တည်တံ့ခိုင်မြဲမှုကိုပြတ်သားစွာကာကွယ်တော့မယ်လို့တရုတ်ဗိုလ်ချုပ်ကြီးကပြောပါတယ်။မကြာသေးမီကတရုတ်ဟာထိုင်ဝမ်ကိုသူ့ရဲ့အချုပ်အခြာအာဏာအဖြစ်လက်ခံစေဖို့စီရေးအရဖိအားတွေတိုးမြှင့်ခဲ့ပါတယ်